ဟုတ်မင်္ဂလာပါကျွန်မနာမည်နှံဝင်းကြီးလို့ခေါ်ပါရစေအကြိုက်ခံမှုဆိုတာဒီပေါ့နော်ဘဝကဖျက်တမ်းနေတာဟုတ်ငငယ်လေးကရနေအခုချိန်ကြီးဆိုရင်တော်တော်များများတော့အလဲကျလိုက်ပြန်ထားလိုက်ပြီးအကျုံခဲ့ရဒါမဲ့အရန်ကြီးကြီးမမဆွဆွနှစ်နှစ်ကြီးခံစားခဲ့ရတဲ့အမှတ်တရဘဝမှာအမှတ်တရတွေလည်းရှိအခုလက်ရှိနေထားနဲ့ပြောရမယ်ဆိုတော့ဒီအခုအင်တာနက်ပေါ့နော်အင်တာနက်သုံးတဲ့အပေါ်မှာဆိုရှယ်မီဒီယာအပေါ်မှာဟိုချိုးနှိမ်တာတွေချိုးဖဲ့တာတွေနှိမ်ချတာတွေမိမသားတယောက်အနေနဲ့တော်တော်ကြီးကိုရရဆက်ဆက်ခံစားခဲ့ရတာတွေရှိပါတယ်အဲ့ဒါနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့လွန်ခဲ့တဲ့နှစ်နှစ်ကျော်ပေါ့သုံးနှစ်လောက်ပေါ့ရှိအဲ့မှာခံစားမှုတွေရပေါ့နော်ရှိခဲ့တယ်ဆိုပေမဲ့လောကဒဏ်ကိုဟိုတိတ်ပြီးတော့ပြောမယ်ဆိုရင်ခံစားမှုအစ်စ်အစ်စ်တိုင်းလို့ဖြစ်နေတဲ့အတွက်အဲ့ဒီကိစ္စမှာတော်တော်လေးခံစားမခံစားနိုင်ဘူးလို့ပြောရတယ်။ဟိုလူကလဲကြမတက်ပဲလုံးဝလေဟိုကိုကိုကိုတက်တည်ခြင်းလောက်တဲ့အဆင့်ထိကိုဖြစ်ခဲ့တယ်။အဲ့ဒါလေးကတော့ဒီပေါ့နော်ဆိုရှယ်မီဒီယာမှာဒီမစကူးဆရာမလေးနှံဝင်မြင်းဆိုပြီးတော့လူသိများခဲ့တဲ့အချိန်ကာလပဲ။အဲ့ဒီအချိန်မှာလူကလူပြောမလဲဆိုဟိုတင်တဲ့ပုံလေးနဲ့ပေါ့နော်ဒီမကောင်းတဲ့ website တွေရောပေါ့နော်အကုန်လုံးHD ပါညာဆိုပြီးတော့အကုန်လုံးပေါ့နော်ဖြန့်ခဲ့တယ်ပြန့်နှံ့ခဲ့တယ်အဲအဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဒါမျိုးတွေကတခါမှပေါ်ရမှာမခံစားခဲ့ရအောင်မကြုံခဲ့ဘူးအဲအခုလက်တလုံးမှာလည်းကိုယ့်ရဲ့ activity တွေကိုဒီရဲ့ Facebook မှာပဲတင်နေတာဖြစ်တဲ့အတွက်အဲဒါနဲ့ပဲသွားနေတယ်လို့ပြောရမှာပေါ့နော်အဲ့အချိန်မှာကိုယ့်ရဲ့ဒီသတင်းဆိုရရုပ်ရတက်လာတဲ့အခါမှာဘလို့မှမခံစားနိုင်ခံစားနိုင်ဆိုပြောမယ်ဆိုအရန်ကဲ့ရဲ့ခံလိုက်ရအရန်ထိုးနဲ့ခံလိုက်ရတဲ့အခါမှာပုံရဲ့စတိုက်တိတိအင်းရအင်းလည်းမဆွနိုင်ဘူး။ဆွနိုင်ငူရခဲ့ငူပြရတယ်ပေါ့နော်ငူရာငူရာအဲ့ဒီလိုမျိုးကိုပြောလိုက်တဲ့ဆိုလိုင်းအောင်မှမဖွင့်ရတဲ့အဆင့်ကြီးပဲလိုင်းဖွင့်လိုက်တာနဲ့လိုင်းပေါ်မှာဟာနင်ကဒီလိုလားအဲသူကလည်းပြောခုဆိုတော့တကယ်တကယ်ချင်းအရင်းနှီးတွေကလည်းပြောကြတယ်ပေါ့နော်အဲ့လိုပြောကြဆိုကြတဲ့အခါမှာဟမ်ဟိုကြည့်လိုက်တာနဲ့လည်းဘာပြန်ပြောမှန်းတော့မသိတော့ဘူး။တကယ်ကိုအရင်းနှီးဆုံးဆိုတဲ့တကယ်ချင်းတွေကလည်းကို public တွေတင်ပြီးတော့အမျိုးမျိုးဖောင်းထုတ်ပြီးတော့ပေါ့နော်စကားလုံးနေနဲ့အများကြီးနှိမ်ချပြီးတော့ပြောနေကြတကယ်ရင်းနှီးတယ်ကိုအကြောင်းတိပါရဲဆိုတဲ့သူတွေကအစလုံးဝဟာပါကြီးပါညာကြီးပါဆိုပြီးတော့ပေါ့နော်အဲ့လိုမျိုးအစဆက်ဆန်ခံလိုက်ရတဲ့အခါမှာရှက်တာအရန်ရှက်တာပေါ့နော်ပြောမယ်ဆိုရင်ကွာရိုးတာမန်လူတယောက်အနေနဲ့လည်းမဟုတ်ဘူးဒမစကူကလေးတွေကိုစာပြနေရဆရာမတယောက်ဖြစ်နေတဲ့အတွက်ဒီလိုမျိုးကိစ္စနဲ့ပတ်သက်လာရင်ငါတော့သွားပါပြီငါတိတ်ခါရတော့ကြပါပြီငါတော့လူများတွေကဲရတော့မှာပဲဆိုမှအဲ့ချိန်ကလည်းဝစ်စားရစီရင်မှုနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဇိုင်နာတွေနဲ့ဓာတ်ပုံတွေရိုက်နေပြီအဲ့လိုမျိုးပေါ့နော်ပွဲတက်တီးသွားနေပြီပါကွဲညာပွဲရှိဆိုလဲအဲ့လိုပွဲတက်တီးဖိတ်နေကြပြီအဲ့ဒီမှာအဲ့အလုပ်တွေအကုန်လုံးရက်ထားရတယ်မသွားနိုင်တော့ရှက်တာရှက်တာပေါ့နော်ဟိုသွားလိုက်မယ်ဆိုလို့ရှိရင်တော့မငါ့ကိုကဲ့ရဲ့မလားမသိဘူးအဲ့သူတို့ငါ့ကိုပြောနေတယ်မသွားရဲဘူးဆိုတော့အဲ့လိုမျိုးတိမ်ငယ်စိတ်တွေဝင်ပြီးနင်းနေညာညာငိုတာငိုလိုက်ထားလိုက်ပြပြအိပ်ပြောသွားလိုက်ညာပြီးတော့ပြပြနိုးလာလိုက်ငိုလိုက်ပေါ့နော်ငိုတာငိုတာဘယ်လောက်ချိန်ကိုလဲဆိုတော့၃ရက်ဆက်တိုက်တော်ရစတာအဲ့ဘလောက်ဆောင်မှခံစားရတယ်ဆိုဒီမျက်လုံးကြီးဆိုဖွင့်မရတော့ရင်ဘက်တွေလည်းအောင့်လာပြီပေါ့နော်အဲ့လိုရင်ဘက်တွေအောင့်လာတဲ့အချိန်ငိုရတဲ့အခါမှာကိုယ့်ကိုယ်ကိုစဉ်းစားတယ်ပြန်နိုးလာတဲ့အခါမှာနောက်ဆုံး၃ရက်မြောက်နေပေါ့ငါဒီလိုမျိုးကြီးတားခံစားနေရကိုနာတာကိုကိုသိလာတာအတိတ်တည်းရာဝင်လာတာအဲ့ချိန်တည်းမှာဈာရက်ဒီမှာဆိုတကယ်တငယ်စင်းတွေတချို့ဆိုတငယ်စင်းကောင်းတွေမိတ်ဆွေကောင်းတွေရှိအဲ့ချိန်မှာလက်ချိုးကြီးလို့လည်းရပါတယ်ကိုအားပေးတဲ့သူလည်းရှိအလုံးကတော့နေအားမငယ်နဲ့ဒီကိစ္စငါတို့နေ့အကြောင်းသိတယ်မထေချင်းညာလည်းမလို့ဒီပါဖြစ်ရှင်လဲဆိုပြောအဲလိုမျိုးတငယ်ချင်းတွေလည်းရှိရဲအဲ့ကြော်လည်းအရန်နဲ့စိတ်ခွန်အားရတဲ့အခုချိန်ကြီးလည်းနဗီနာမှာရှိနေကြတယ်ပေါ့အဲဒါပေမဲ့တကယ်တော်တော်များများချစ်ပါတယ်ခင်ပါတယ်ဆိုတဲ့သူတွေကလည်းလုံးဝကိုနှာခေါင်းရှုံပြီးအဝေးရှောင်သွားကြတယ်အဲ့တော့မိတ်ဆွေအစ်စ်မိတ်ဆွေမှန်လည်းဖွဲစားတည်သွားတယ်တကယ်အပြည့်အစုံဖြစ်ပြီးရင်ဆိုင်ရတဲ့အခါမှာပေါ့နော်အဲ့ဒါလေးတစ်ချက်တော့ဟိုကို့အတွက်ရလက်ပေါ့နော်အဲနောက်တစ်ခါကျအဲ့၃ရက်ဇက်တိုက်မှာအဲ့လိုခံစားရတဲ့အချိန်မှာလေကိုကြီးဒီကိုကိုတိုင်းရဲ့ခန္ဓာကိုယ်ကြီးနာလာမှဂျင်ဘက်တွေအောင့်ပြီးတော့မျက်လုံးတွေဖွင့်မရတော့ဖူးရောင်ညာငူထားတဲ့ဇက်တိုက်အဲ့ချိန်ကျမှကိုကိုတိလာအာဂရင်ရဲ့တောင်စုံလေးပါငုတ်တုတ်လေးတယောက်ထဲထိုင်ပြီးတိန်လုံးကမိသားစုတွေလည်းတယောက်မှမရှိကြအောင်အဖေတို့မိကွာလည်းခြံထဲမှာပေါ့နော်ခြံထဲမှာနေကြတယ်တူတူမလေးရတယ်ကျောင်းနေတက်နေတော့တယောက်ထဲအိမ်ထဲမှာတယောက်ထဲဆိုတော့နင်းနင်းညာညာအဲ့ချိတ်ပြီးတော့ပိတ်ပြီးငိုနေရစားလည်းမစားတော့လည်းမတော့အလောက်ကြီးခံစားခဲ့ရတယ်ဒါတော့အခုလက်ရှိပေါ့နော်ဟိုအင်တာနက်ကိုသုံးနေမီဒီယာကိုသုံးဆွဲနေရဲ့တငယ်ချင်းချင်းချင်းတို့ထားလက်တလုံးမှာခံစားရတဲ့ကိုယ့်ရဲ့ဘဝအကြောင်းလေးကိုပြောပြပေးတာပါဒီကိစ္စနဲ့ပတ်သက်ပြီးတလောက်ချီတော့ခံစားခဲ့ရတယ်လဲပြူခဲ့ရတယ်ပေါ့နော်အဲဒီပုံမှာပဲကွာကိုယ့်ရဲ့အဒီပတီတွေရောကိုယ့်ရဲ့ဒီဝန်စာတွေရောဒီပုံမှာပဲရှိတာဖြစ်တဲ့အတွက်အဲအဲ့တော့ခါကျဒါနဲ့ထိုးနဲ့ခံရတော့တေလူမတက်ခံစားရတယ်တိတ်ခါဆိုတာလည်းမရှိတော့ဘူးအကုန်လုံးပြိုလဲပုံကြီးဆိုပြီးတော့လေ
ไอ้เลตลอดขึ้นเนี่ยเฉยมาอะยันเนี่ยโหสึกกับผีวิมุติตาม้าပြီးတော့တယောက်แค่ပေါ့အဲ့လိုဖြတ်တန်းနေရအဲ့ချိန်မှာဘာလို့တွေးဝင်သွားလဲဆိုတော့ခန္ဓာကိုယ်နာကျင်လာတယ်နှလုံးနေအောင်လာတယ်မျက်လုံးကြီးကပူဖောင်းပြီးရောင်ပြီးဖွင့်မရတော့ဘူးလောကဖွင့်မရအချိန်မှာဟာသတိဝင်လာအာငါဘာဖြစ်နေပြီလဲငါခန္ဓာကိုယ်နာကျင်တဲ့အချိန်ငါခံစားနေပဲဒါပေမဲ့ဒီပြဿနာကြီးကဘာရဖြစ်လာလဲဆိုသေချာထိုင်ပြီးစဉ်းစားတဲ့အခါမှာပြောနေတဲ့သူတွေလည်းမသိဘူးအခုလိုငါ့ကိုကဲရပြီးတော့မှဟိုပပလစ်နဲ့ချပြီးတော့ငါ့ကိုဝိုင်းပြီးပြောဆိုနေကြတဲ့သူတွေလည်းငါမနှင်းနေဘူးဒါနဲ့ငါ့ကိုဒီလိုကြီးပြောနေဆိုတာငါဘွားရဲ့အတိတ်ဘဝဝကြီးလားဒါမို့ငါရဲ့လုံဆောင်ချက်တရားဟာဒီလိုမျိုးကြီးကြုံရမှာလားအဲ့အတွက်ဒါနဲ့ငါဟုတ်တယ်ဖြစ်စေမဟုတ်တယ်ဖြစ်စေငါမှန်နေအောင်နေရမယ်ငါရဲ့လုံဆောင်ချက်တွေငါထက်ပြငါတို့ရှေ့မပြောတော့ဘူးတို့ငါမဖြေရှင်းတော့ငါတရားခံလည်းမဟုတ်ဘူးအဲ့ဒီအတွက်ငါကိုကိုကိုတန်မာနေဖို့လိုတယ်ငါကိုကိုကိုမှန်ကန်ဖို့လိုတယ်ဆိုပြီးတော့မှလောက်ဆရာရှိရအလုပ်ကိုဆက်လုပ်မယ်ဆိုပြီးတော့မှစပြီးတော့အဲ့နည်းရနေပြီးတော့အပြင်ကိုထွက်တယ်ပေါ့နော်ဖိတ်တယ်တချို့ဆိုလို့ရှိရင်ဒီအခန်းသားတွေတက်ဖို့ပေါ့နော်ပွဲတွေတက်ဖို့ဖိတ်ထားတယ်တချို့ကလည်းဖျက်ပလိုက်ကြတယ်ပေါ့နော်ဒီသတင်းတွေကြားလို့ဆိုပြီးတော့ဖျက်ပလိုက်တယ်မခေါ်တော့ဘူးပေါ့နော်အဲတချို့ကြတော့လည်းအာဟိုဖိတ်တယ်ဆရာမလေးလာပါတမီးကြီးဒီမှာပွဲလေးတွေရှိတယ်တက်ပြီးပါအောင်အဲ့လိုအားပေးခဲ့တယ်ပေါ့နော်ဟိုအကူကြီးတွေဖိုင်းပြီးအများကြီးအားရခဲ့ပါတယ်သူတို့အတွက်ကြောင့်လေအဲ့လိုမျိုးကြီးလည်းရှိတယ်နောက်ဆုံးဘာလို့လဲဆိုတော့ဟိုကျမရဲ့ဒီဆရာတော်ပေါ့နော်တရားတီကိုလက်ဦးဆရာအဲ့ဆရာတော်အကြောင်းကိုသွားတယ်သွားတော့ဆရာတော်တပည့်တော်ကဒီလိုတွေပြောနေကြဒီလိုလေးတွေပုံတီးပြီးပြီလားဖေဆရာတော်ဖေပြောရခက်ကြတော့ဆရာတော်ကပြောတယ်ငါတီးတယ်တဲ့ငါလည်းအင်တာနက်ကြည့်ပါတယ်တဲ့အငါနေ့တခုပဲမိမယ်တဲ့နေပေါ့နော်နေရဲ့သပင်အပင်ဘယ်နှပင်ရှိလဲသပင်ချောင်းဘယ်နှပင်ရှိလဲနေခေါင်းတစ်ခေါင်းလုံးစာနေကိုများကဲရပြီးပြီလားတဲ့နေသပင်အစိတ်နေကိုများဝိုင်းဆဲခံရပြီးပြီလားတဲ့ငါတို့သပင်တစ်ချောင်းမှမရှိတဲ့ကရုံးတော့အပြောမလုပ်ဘူးတဲ့နေကဘာမလုပ်လဲတဲ့ဆိုတော့အဲ့ချိန်မှာကျွန်မဒီရင်ပတ်ထဲမှာရှိနေအပူလုံးကြီးတွေကလေလုံးဝဒီနားကနေဖြောကြွားသွားတာအောက်ကိုအဲ့ဟာစိတ်ခွန်အားရဆုံးပဲအဲ့ဒီမှာဟုတ်တယ်မှန်တယ်အဲ့တော့ငါမကြောက်နေဘူးငါဘယ်သူမှမချစ်လဲရတယ်ငါရဲ့အဖေမိတွေငါ့ကိုချစ်တယ်ဆိုရပြီဘယ်သူမှငါ့ကိုမချစ်နေလဲဘယ်သူမှငါ့ကိုမခင်ချင်တဲ့စကားမပြောချင်လဲရပြီငါ့အဖေမိငါ့ကိုချစ်တော့ပြီငါ့ကိုအခုလိုမျိုးငါရဲ့ဆရာတော်တကယ်နားလည်သိပြီးတော့တကယ်ပညာရှိနေတယောက်ပဲခွန်လို့လို့တယောက်ပဲချစ်ချစ်အားတွေ့ပြည့်စုံပြီဆိုမှကိုယ့်ရဲ့လုံဆောင်ချက်နဲ့ကိုယ်ဆက်ပြီးတော့သွားတယ်အဲ့ကနေပြောပါတော့ပြန်ပြီးတော့မင်းရဲ့ရုံးကန်ပြီးတော့ထားခဲ့ရအဲ့ဒါပေမဲ့ရှင်းထားတဲ့အတိုင်းပါပဲเออตะเกลือกูป่วยไปตัดได้คํามากูก็กอตีอีป่ะเนาะไอ้หลูยินดีได้ตูอีอ่ะเว้ยเปล่าสู่ท่าได้ตัวกูชื่อตะเดมาค้านได้มาส่งได้คํามาตรุญญาณนี่เบท่ามันไม่ติขาวนี้เว้ยตรุมานอกผุท่ามะล่ะเบ้เลยท่ามะล่ะชื่อตะเดอยู่บลูอีเล่อ่ะมันไม่ติไอ้หลูหนีท่ายาซะจုံแกอ่ะทําไมกูอ่ะเปียวไม่เป็ดเอาเลยซอกูหมั่นกูเนี่ยลุ่งส่องเสร็จดิกูชื่อเนี่ยไอ้ตัวตรุบลาเบ้แกเยแกเยตรุบลาเบ้อถิ่นล้วยแล้วถิ่นมามาป่ะเนาะအဲ့ရဲ့ပုံမှာဘာမှသိပြောစိတ်ထားကြမလို့ဘူးဆိုတဲ့ဥစ္စာကိုကိုခံယူချက်ကိုခိုင်ခိုင်မာမာထားခဲ့တယ်။အဲ့ဒါကြောင့်မို့လောကမှာလူတွေကအကောင်းမြင်တဲ့သူကအကောင်းမြင်စိတ်နဲ့ကြည့်တတ်ပါတယ်။အဆိုးမြင်တဲ့သူကတော့ဘယ်လိုပဲကောင်းအောင်လုပ်ပြနေလေဘယ်လိုပဲကောင်းအောင်ပြောနေလေသူတို့ကအဆိုးကိုရှာကြံပြီးတော့မြင်ပါပဲ။အဲ့တည်းစိတ်တက်မကြဖို့အရေးကြီးတယ်။အဲဘဝမှာပေါ့နော်။ဘာပဲမရှိရှိလူကမွေးကြတဲ့ဘာမှမပါလာပါဘူး။စိတ်တက်တော့အဓိကမကြပါနဲ့။အဲကျွန်မလည်းကြုံခဲ့ရတယ်စိတ်သက်သာတယ်ဒါပေမဲ့ကျွန်မအချိန်အများကြီးမပေးဘူးကဲခန္ဓာကိုယ်နာကျင်လာတဲ့အခါမှာကျွန်မအတိတ်တည်းဝင်လာပြီကျွန်မကိုယ့်ကိုယ်ကိုပြန်ရုံးငယ်ပြန်ထားတယ်အာဒီ Facebook ကပြောနေရပဲဒါတွေကဘာရေးပါလို့လဲဒီဥစ္စာကိုစိတ်ခံစားမှုအနေနဲ့ဆိုမဟုတ်ပါဘူးတကယ်ကြုံလာခဲ့တဲ့အခါမှာတကယ်သိတာပါတယ်ကျွန်မတို့ကျွန်မဆိုလို့ရှိရင်ဒါရိုးရိုးဒီတိုင်းပဲပေါ့နော်ရိုက်ကူးရေးလုပ်နေတဲ့သူတယောက်မဟုတ်ပဲနဲ့ဒီဓမ္မစကုဓမ္မစာပေတွေကိုပြနေတဲ့ဆရာမလေးတယောက်အနေနဲ့မိဘရဲ့ရင်ထဲမှာကလေးတွေရဲ့ရင်ပတ်ထဲမှာဓမ္မစကုဆရာမလေးနန်းဝင်မြင့်ဆိုပြီးတိခဲတဲ့သူတယောက်အနေနဲ့ဒီပြဿနာကြီးကတော်တော်ကြီးကိုကျွန်မတို့အရန်ခံရခက်ပါတယ်သိခါကြီးလည်းမရှိတော့ဘူးကိုဘွားမှာအရန်နဲ့ဟိုဘုံတော့သွားပြီးဖက်ဆယ်လို့မရတော့ဘူးငါ့ဟိုတော့ဆိုတဲ့ပုံစံမျိုးယူခံစားခဲ့ရတာပါအဲ့အချိန်ကလာဒါပေမဲ့ခေါင်းကြီးနဲ့ပြန်စင်းစားတဲ့အခါမှာကိုကိုကိုတာတိတ်ခါကြအောင်ရောတိတ်ခါတက်အောင်ရောမြင့်တင်နိုင်အောင်ရောကိုကိုတာလုပ်လို့ရတာဘယ်သူတူတယောက်အောင်မှလုပ်လို့မရပါဘူးအဲ့တော့အခုဒီနေ့ဒီချိန်ဒီလက်တွေ့ပါပဲကျမရဲ့တိတ်ခါကျွန်တော်ပြန်ဆယ်ခဲ့ပါတယ်ဒါပေမဲ့အထင်မြင်နေလွဲနေရဲ့သူကတော့ဆက်ပြီးတော့လွဲနေအောင်ပါပါပဲသူမကြုံမချင်းပေါ့လူတယောက်ကကိုယ်တိုင်မခံစားရရင်မသိပါဘူးကိုယ်တိုင်ဝေဒနာခံစားပြီးကိုယ်တိုင်ကြရှုံးပြီးကိုယ်တိုင်လဲကြတော့မှဘလို့ပြန်ထားရတယ်ဆိုတဲ့အစဉ်ကိုသိတာပါအဲ့အတွက်ကျွန်တော်